Hallelujah ရှ um ေးစွာဖျားရှင်နာမတော်ကိုချီးမွမ်းတယ်ဖျားရှင်နာမတော်တာပြေပုံကြီးပါစေဒီနေ့မှာဖျားရှင်ရဲ့ပူဆောင်ပေးမှုအကြောင်းမဟုတ် Hadmas Center အတန်းတော်55နှစ်ပြည့်တိုင်အောင်ဖျားရှင်ပူဆောင်ပေးတဲ့အရာအတွက်ဖျားရှင်နာမတော်ကိုအထူးပဲချီးမွမ်းပါရယ်အားလုံးပဲ Blessed Anniversary ပါလို့အတန်းတော်ရဲ့မွေးနေ့နဲ့အတူအတန်းတော်ရဲ့ anyawasin ne atu atin tu tin ta mya amu do saung sa sam mya ayaw chin si dai a paw ma le phya shin atu de phit kaung chi pay wa se 59 ne kala so le a ya ga bian sin sa me so yin daw ta ke ne de a chain kala ma hou ba bu wa no ta wi me khna li lu bae bian phit bian na phit par de ဒါကြောင့်အင်းမြလာရှေ့ကြတဲ့ဂါလကိုဖျားရှင်ကသူရဲ့လမ်းပြမှုသူရဲ့ပြင်ဆင်မှုနဲ့အတူအတင်းတော်ကိုဖျက်တန်းစေခဲ့တဲ့အရာအတွက်ဖျားရဲ့နာမတော်ကိုအထူးပဲချီးမွမ်းတဲ့ဖျားနာမတော်ရဲ့ဘုံကြီးပါစေဒုနေသူစွာပဲယနေ့အတင်းတော်မှာအဲဆက္ကအနန္တကြတဲ့တင်အိုစီယာနဲ့အတူအမှုတော်ဆောင်ဆယ်ဆယ်မများအတင်းတော်လူကြီးကောမတီ member များနဲ့ညီလာမမျိုးစုံဖြစ် ပါဝင်ဆက်ကကြတဲ့အတင်းတွေတင်သားများအလုံးပေါ်မှာလဲဖျက်ရှင်အထူးပဲကောင်းချီးပေးပါစေ။ဖျာဒခင်နေအင်မတမကောင်းမြတ်တဲ့ဖျာရှင်ဖြစ်တဲ့ဘာလို့ကျွန်တော်တို့အရောက်ချင်းစိတန်းပေါ်မှာကောင်းမြတ်တဲ့ကျွန်တော်တို့မိသားစုပေါ်မှာကောင်းမြတ်တဲ့ပြီးရင်အတင်းတို့အပေါ်မှာအင်မတမကောင်းမြတ်တဲ့ဖျာဒခင်ဖြစ်ပါရဲသူကောင်းမြတ်တဲ့ဖျာရှင်ရဲ့နာမတော်ဒါလင်တာပြေပုံကြီးပါစေဖျာရှင်ကိုကျွန်တော်တို့အတူတူကလက်ခုပ်တီးပြီးတော့မှအချီးမှန်ကြရအောင်။ဟာလေလုယာဟာလေလုယာ ဒီနေ့အတင်းတော်ရဲ့19နှစ်ပြည့် anniversary မွေးနေ့ကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်မှာလည်းကျွန်တော်အနေနဲ့အခုလိုနှုတ်ပတ်တော်ဝင်ကချင်းအားဖြင့်ပောင်းခွင့်ရတဲ့အတွက်ကြောင့်မို့ဖျားရှင်ရဲ့နာမတော်ကိုအထူးပဲချီးမွမ်းပါရဲအခုလိုနှုတ်ပတ်တော်ဝင်ကဖို့ရအွဲ့အချိန်ပြင်ဆင်ပေးတဲ့ဖျားရှင်ရဲ့နာမတော်ကိုချီးမွမ်းလိုပဲဝင်ကဖို့ရအတွက်ဖိတ်ခေါ်တဲ့အတင်းတော်တင်ဦးဆရာဆရာဖုန်ကံကိုလည်းသူချီဆူတနေအတင်းတော်လူကြီးများကိုလည်းအထူးပဲကျေးဇူး တင်ပါရလို့အလုံးပေါ်မှာဖြ াশ င်အထူပဲကောင်းချီးပေးပါစေဒီနှစ် anniversary အတွက်နှုတ်ဘတ်တော်ဝင်ငါအဖွဲ့ံအတွက်ဖြစ်လာတဲ့အခါမှာနှုတ်ဘတ်တော်ကိုဆင်ချင်အောင်းမြရင်းတဲ့အဲဟာသမတ်ကိုလည်းတည်ဒီရမိတယ်အဒီမှာရှေ့အတူတူအတင်းသားမြောင်းလဲတည်ဒီရမိတယ်ပြီးရင်ဆိတ်ဆွပ်ဆန်ကိုလည်းတည်ဒီရတယ်အဲဆိုတော့ယုံကြည်တယ်အဲတိတ်မကြခင်အချိန်အတွင်းမှာတော့ဖြ াশ င်ရပြုဆောင်ပေးမှုအကြောင်းも เอ่อมาเลเซียเดนอกก็อยากสิลาได้อขွင့်พยาชินเปลี่ยนสินไปมั้ยลูกยุ่งฉีดาဖြစ်ပါတယ်ဗောနာအဲ့ဒီအချိန်ကြာရင်လဲကျွန်တော်အတူတူကမိသားဖွဲ့ရင်းねพยาชินကိုအတူတူကအဲချီမန်ကိုယ်ကိုကြာမယ်ပြန်နှုတ်ဘတ်တော်တူကခံယူကြာမယ်အဲပြည်ရင်ဆိတ်ဆုပ်လဲအတူတူကပြန်လဲပြီးတော့มาအဲတုံးဆောင်ကြာมาဖြစ်ပါတယ်လို့အလုံးပဲပျော်ရွှင်มาဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်အလုံးပဲဝမ်းမြောက်ပျော်ရွှင်ပါလား ဝမ် sí, no, no, းမြောက်ပျော်ရွှင်တယ်ဆိုရင်လည်းဝမ်းမြောက်ရှမ်းလမ်းဆိုတာပြည်ရှင်လက်ခုတိလက်တဖံပြန်လှည့်ပြီးတော့မှချီးမွမ်းရအောင်။ပြည်သခင်ကြီးကောင်းမြတ်တဲ့ပြည်သခင်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ဘယ်နဲ့ညာမှာရှိတဲ့ညီဂူမောင်နှမတွေကိုပြည်ရှင်တင့်အပေါ်မှာဒါကောင်းမြတ်တဲ့ဆိုပြီးတော့မှကျွန်တော်တို့အတူတူကနှုတ်ဆက်ရအောင်။ပြည်ရှင်တင့်ပုံမှာအစ်မတန်မှာကောင်းမြတ်ပါတယ်။ တဲ့95နှစ်ပြည့်ကြီးတော်ကြီးမန်းချင်းအစီအစင်ကိုတော့တကယ်ပဲခါတိုင်းနှစ်တွေလိုမျိုး young သူများအတူတကွဖျားကြောင်ပိတ်မှန်တော်မှအတူတကွဆူယုံပြီတော့မှဖျားသခင်ကိုအဲချင်းမန်ကိုယ်괴လက်အစီအစင်မလုပ်နိုင်တော့လဲအရောက်ချင်းစီတန်းမိမိရှိတဲ့နေရာမှာမိမိရဲ့နေအိမ်မှာတကယ်ပဲနှလုံးသားထဲမှာအတင်းတော်ရဲ့95နှစ်ပြည့်အတွက် excited ဖြစ်ပြီးတော့မှဂျေစုတည်တဲ့နှလုံးသားနဲ့ ဘုရင့်ခင်ကိုမိမိရှိတဲ့နေရာကနေပြီးတော့မှအရောက်ချင်းစီတိုင်းချင်းမံကိုးကွယ်ရတဲ့အခွင့်ကောင်းခြင်းမင်္ဂလာကိုခံစားရရှိမယ်လို့ယုံကြည်တာဖြစ်ပါတယ်။ကျွန်တော်ရှေးဥစွာအရင်နောက်ဘက်တော့မတော်ခင်မှာအရင်ခွားပေးချင်တာကတော့ကျွန်တော်တို့အနေနဲ့တဏှာရဲထဲမှဖျားကြောင်ထဲမှအတူတူကဆူယုံမိထားဖွဲ့ပြီးတော့မှချင်းမံကိုးကွယ်ရတဲ့အခွင့်ကိုမရတော့လေ။ကျွန်တော်တို့ရှိတဲ့နေရာမှာမိမိရဲ့နေအိမ်မှာ ဝမ်းမြောက်ရှင်လန်းစွာဖြင့်ခရစ်တော်နဲ့တလုံးတော်ဝတီဖြင့်နှလုံးသားအကျဉ်မဲနဲ့စိန်လုံးတော်ဝတီဖြင့်အတူတကွချီမောင်းကိုကြရတဲ့အခွင့်ကောင်းချီးမင်္ဂလာကိုဖျာရှင်ကပြင်ဆင်ပေးထားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်သူညီကိုမောင်နှမတွေပဲနေရာမှာပဲရှိရှိကျွန်တော်ခရစ်တော်အားဖြင့်တလုံးတော်ဝတီရှိနေတာဖြစ်တဲ့အတွက်ကြောင့်မို့ခန္ဓာကိုယ်ရဲ့ဝေးနေတာမန်ပေးမယ်။ကျွန်တော်တို့ရဲ့နှလုံးသားထဲမှာတော့အမြဲတမ်းအတူတူ ရှိနေကြတာဖြစ်ပါတယ်ဒါကြောင့်မဟုတ်လို့ဖရာတခင်ရဲ့မေတ္တာဖရာရှင်ရဲ့ဂိယုနာတော့ခရစ်တော်ရဲ့အတူပါရှိခြင်းအဲကောင်းခြင်းမင်္ဂလာကိုခံစား들ိုပဲအရောက်ချင်းစတဲ့နှလုံးသားအแทမလဲမိမိရဲ့အနားမှာမိမိချစ်ခင်သူတွေအတင်းသူအတင်းသားတွေမိဆွေတငယ်ချင်းတွေအတူတူကရှိနေတကယ်လို့ခံစားလဲ အတူကအဖျားရှင်ကိုအဲချီမန်ကိုကိုွယ်ရည်နဲ့59နှစ်ပြည့်အတွက်ချီးစွတ်ချီမန်ချင်းရစ်ကိုပူဆော်နိုင်ကြမယ်လို့ကျွန်တော်ယုံကြည်တာဖြစ်ပါတယ်ပေါ့နော်။ဒါကြောင့်မလို့ IEEE အားဖြင့်ချီးစွတ်အဲခွန်အားပေးစကားပြောချင်တာဖြစ်ပါတယ်။တင်တို့ရှိတဲ့ညာမှာအဲဘုရားသခင်တည်းအတူရှိတယ်လို့ပဲတခင်ယေရှုခရစ်တည်းအတူရှိတယ်လို့ပဲကျွန်တော်ယုံကြည်သူညီကိုမောင်တို့တွေအရောက်ချင်းစီတိုင်းရဲ့နှလုံးသားထဲမှာတော့အမြဲတမ်းအတူတူရှိနေတာဖြစ်ပါတယ်ပေါ့။ ကျွန်တော်တို့အလုံးအတူတူကအရင်ပြန်တယ်မှာအချွေးချော်ရအောင်လေနော်ဖျားရှင်ကောင်းမြတ်ပါတယ်ကျွန်တော်ရဲ့အတက်တာအပေါ်မှာကျွန်တော်မိသားစုအပေါ်မှာကျွန်တော်ရဲ့လုပ်ငန်းဆောင်တာအပေါ်မှာယနေ့ဘူပြဂိုးွယ်ချင်းအစီအစဉ်အပေါ်မှာလို့ကျွန်တော်တို့ဒီကအချွေးချော်ရအောင်၁2 3 ဖះရှင့်ကောင်းမြတ်ပါတယ်ကျွန်တော်ရဲ့အတတအပေါ်မှာဖះရှင့်ကောင်းမြတ်ပါတယ်ကျွန်တော်ရဲ့မိသားစုပေါ်မှာဖះရှင့်ကောင်းမြတ်ပါတယ်ကျွန်တော်ရဲ့လုပ်ငန်းဆောင်တာပေါ်မှာဖះရှင့်ကောင်းမြတ်ပါတယ်ဤကိနစ်ဝိပုကိုကိုွက်ချင်းအစီစဉ်အပေါ်မှာဟာလေလုယာနောက်ဒီမျိုးကျွန်တော်တို့ပြန်လည်ပြီးတော့မှဝန်ခံချွေးကြော်ရအောင်အဲယေရှုနာမ၌ကျမ်းမာ비ချမ်းသာ비အောင်မြင်비ချွေးကြဲ비အောင်မြင်တော်သူတဲ့အောင်မြင်တော်သူဖြစ်비အာမင် တဲ့နေတော့ယေရှုနာမ၌ကြမာ비ချမ်းသာ비အောင်မြင်비အကျွေးကြေ비အောင်မြင်တော်တူထက်အောင်မြင်တော်တူဖြစ်비ဟာလေလုယာဟာလေလုယာဟာလေလုယာတကယ်ပဲ blesses anniversary ဆိုတဲ့အတိုင်းပဲယနေ့အတင်းတော့အပေါ်မှာဘုရားရှင်ဒီအံ့ဘွယ်ကောင်းချီးမင်္ဂလာတွင်လောင်းချပေးလေအတင်းတို့တင်သားမိသားစုတွေမူလဆောင်ရဲ့ရောက်ချင်းစီတိုင်းအပေါ်မှာလည်းဘုရားသခင်ရဲ့နှွေးထွေးတော်မေတ္တာနဲ့အတူဘုရားရှင်ထံတော်ပါမှာ ကောင်းကြီးမိင်္ဂလာတွေကိုပြည့်စံလက်နောင်နှစ်တွေမှာဝိုင်းမြောက်ရှလန်းစွာပြည့်ဖရာတခင်ရဲ့နာမတော်ကိုချီမံကိုယ်ွယ်ယင့်နေအဲဘုရားရှင်အချို့တော့ချီမံပြီးမိမိရှိတဲ့ညာမှာဘုရားရှင်ပြင်ဆင်ပေးထားတဲ့ကန္တအတိတ်တွေမှာဆက်လက်ပြီးတော့မှအမှုတော်ထမ်းဆောင်ရင်းနေရှလန်းတော်လာနိုင်တဲ့ခွန်အားကောင်းကြီးမိင်္ဂလာအရောက်ချင်းစီတိုင်းပုံမှာဘုရားရှင်တွင်လောင်းချပေးပါစေ ကျေးမှနှုတ်ဘတ်တော်အဲ့အတွက်ကျွန်တော်တို့ဆူတောင်းစက္ကန့်အနံရအောင်ဒီနေ့နှုတ်ဘတ်တော်ကောင်းစင်ကိုတော့ဖရာတခင်ရဲ့အင်တော်အတွက်အတုံးတော်ခံကြောက်၃၄မြားလို့ဝင်ကရှင်းပါတယ်ဗောနော်အဲတမျိုးလေးပဲနော်ဆိုတော့ဖရာတခင်ရဲ့အင်တော်အတွက်အတုံးတော်ခံကြောက်၃၄မြားဗောဆိုတော့ကောင်းစင်နဲ့ဝင်ကရှင်းတာဖြစ်တယ်ခဏလေးကျွန်တော်တို့အဲဆူတောင်းစက္ကန့်အနံရအောင် အဖဖေကိုရဲနာမတော်ကိုသူပဲခြေမန်းပါတယ်ယနေ့ Hadamas Center MCF တင်းတော့ကို55 ని တိုင်ပို့ဆောင်ပြီးတော့ကြောင့်ခြေစွတင်ပါတယ်ယနေ့55 ని ပြကိုရဲပို့ဆောင်ပေးမှုအတွေ့တာမီတို့အတူတူကခြေစွတော့ခြေမန်းချင်းရစ်ကိုပို့ဆောင်ရတော့အခွင့်ပြင်ဆင်ပေးတော့ကြောင့်ခြေစွတင်ပါတယ်ယနေ့တာအနေနဲ့လည်း US Standard Gamma တီရှိနေပေမဲ့ကိုရဲပြင်ဆင်ပေးမှု ကောင်းချီမင်္ဂလာကြောင်မုအခုလိုကိုယ်ရဲ့နှုတ်ဘတ်တော်တမတရားကိုတားနေနဲ့ဝေင့တက်တဲ့ခံရတော့အခွင့်ရရှိလို့ကိုယ်ရဲ့နာမတော်ကိုအထူးပဲချီးမွမ်းပါတယ်ကိုယ်ရဲ့နာမတော်တရားရဲ့ပုံကြီးပါစေ သာနုဘတ်တော်ဝင်ရတဲ့အခါမှာဝိညာဉ်တော်ဖျားမဆတော်မူပါတိုင်းနှလုံးသားထဲမှာလည်းအလိုတော်နဲ့အညီဝေင့တက်တဲ့ခန္ဓာင်ပါမိအကြောင်းကောင်းချီးပေးတော်မူပါကြံနာမဲ့တာရမီများအရောက်ချင်းစီတိုင်းအတွက်ကောင်းချီးမင်္ဂလာဖြစ်စေပါသင်ဥစ္စာအမှုတော်ဆောင်ဆရာမများအတင်းတင်းသားများအရောက်ချင်းစီတိုင်းအတွက်ဝိညာဉ်ခွန်အားကိုဖြစ်စေလေအနာဂတ်နေရက်တွေမှာဝမ်းမြောက်ရှလန်းစွာပဲကိုယ်ရဲ့နှာမတွေကိုချီးမွမ်းရင်းနဲ့အောင်မြင်စွာပဲကိုယ်ရဲ့စေခိုင်းတာတဲ့လုပ်ငန်းဆောင်တာမျိုးကိုလှုပ်ဆောင်တော်လာနိုင်ပါမိအကြောင်းဝိညာဉ်ခွန်အားကိုလည်းဖြစ်စေပါဘုန်းကြီးချင်း ဂုဏ်ပြုခြင်းအလုံးစုံတော်ဓမ္မနဲ့အနန္တရင်နဲ့ကယ်တင်ရှင်သခင်ယေရှုနာမတော်မြတ်၌ဒါရဲ့တသက်အတွက်နှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကအနံပါရတဲ့ဘာဖျားအာမင်ရှုဆာနှုတ်ကပတ်တော်တပိုက်ကိုအရင်ဖတ်ချင်ပါတယ်ရှမတဲခရစ်ဝင်အခန်းကြီး16အငယ်18ဖြစ်ပါတယ်ငါဆိုဒီကတင်ဒီပေတရုဖြစ်၏ ဤကျောက်ပေါ်မှာငါအ تين ကိုငါတိစောင့်မိသူအ تين ကိုမ ரண နိုင်ငံဤတကားတို့ဒီမနိုင်ရတဲ့တခင်ယေရှုခရစ်ကပေတရုကိုပြောတဲ့ဇာတ်ဖြစ်ပါတယ်ဤကျောက်ပေါ်မှာငါအ تين ကိုငါတိစောင့်မယ်လို့တခင်ယေရှုခရစ်ဂတိစကားပြောခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့တခင်ယေရှုခရစ်ဒီပေတရုကိုပြောခဲ့တဲ့အတိုင်ဂတိစကားအတိုင်မှာယနေ့ hadmas atin daw apaw ma le phaya thakin ga thakin yesu khrist ga let twet lou saung pe ni de let twet po saung pe ni da ko jano lo de tway ara phit par de de ga be tu ko dai atin daw ko ti saw pe le yan ni thaitit de ang lan pya po saung pe bi daw ma jano lo a yauk chin sit tan ye atat da ko ti saw pe ni de so ya ko jano lo tway ara phit par de pa da chang shi u so ya thakin yesu ye nam ma lo ko chim wan de lo i chaw so de a ya thae ma number 1 chaw ga daw thakin yesu khrist ဖြစ်ပ so, uh, like so, I mean, ါတယ်ဗาะเนาะဆိုတော့จ้าวตงเอ่อพระทခင်เยอินโดอตตอตงดกจ้าวตง4เมียဆိုเเละอย่างมาจ้าวตง4เมียอาจารย์ไม่เปลาะขึ้นมาจ้าวอาจารย์ก็ยังเปลาะขึ้นมาได้ป่ะเนาะสอไอ้จ้าวก็บดุผิดหมดเลยสออย่างทะคินเยชูคริสต์ဖြစ်ไปได้อาเมนทะคินเยชูคริสต์ဖြစ်ไปได้สออัตยะซีถั่วยาสั้นเยตวยเลยผิดแต่อัตยะซีถั่วยาจ้าวเลย ဖြစ်တာဖြစ်ပါတယ်ဒါကြောင့်မလို့သခင်ယေရှုခရစ်ကနံပါတ်1အနေနဲ့ ਈ ကြောက်အပေါ်မှာငါအတင်းတော်ကိုငါတည်ထောင်မယ်လို့ပြောတဲ့အခါမှာနံပါတ်1ကြောက်ကတော့သခင်ယေရှုခရစ်သူ့ကိုသူအဲပြောနေခြင်းဖြစ်ပါတယ်ဗောနဆိုတော့ကြောက်ဖြစ်တဲ့သခင်ယေရှုခရစ်ကဘယ်လိုမျိုးကြောက်လဲဆိုတော့အိမ့်တိအိမ့်ကိုတည်ဆောက်တဲ့အခါမှာတိုင်တောင်းအထုကြောက်ဖြစ်ပါတယ်ဗောနတိုင်တောင်းကြောက်ဗောန corner stone ဗောနဆိုတော့တိုင်တောင်းကြောက်က တခင့်ယေရှုခရစ်ဖြစ်ပါလေဒါကြောင့်တခင့်ယေရှုခရစ်ကယနေ့လောကကြီးထဲမှာအတင်းတော်ရဲလို့ပေါ်ပေါက်လာဖို့ရံအတွက်လက်တွေ့ဖြောက်ပေးတဲ့သူဖြစ်ပါလေဘလို့ပုံစံမျိုးအားဖြင့်ဆတဲ့ပြီးတော့မှဖြောက်ပေးတယ်လဲဆိုတော့သူကိုယ်တိုင်လက်ဝါးကတိုင်ပုံမှာအသေးခံအသွေးတွန်းချင်အားဖြင့်ကျွန်တော်တို့ရအပြစ်ကိုစေချောပြီးပြီးတော့မှကျွန်တော်တို့ကိုရွေးနှုတ်ကဲတင်ပြီးတော့မှ ကျွန်တော်တို့အတွက်ပေးဆက်ပြီးတော့မှသူ့အတင်းတော်ကိုသူ့စတင်ディースောက်ခဲ့တာဖြစ်ပါတယ်။ဒါကျွန်တော်တို့အတွက်လောက်ဝတ်ကတိုင်းပေါ်မှာအသေးခံပေးရမဟုတ်ပါဘူး။ကျွန်တော်တို့အတွက်ခန္ဓာကိုချိုးဖဲ့ပေးရမဟုတ်ပါဘူး။ဒီတိ၃ရက်မြောက်မှာရှင်ပြန်သမ်းမြောက်ပြည်တဲ့နောက်မှာလည်းယနေ့နေ့ရဲ့အစဉ်တိုင်းမှာလည်းကျွန်တော်တို့အရောက်ချင်းစီတိုင်းရဲ့အတက်တာကိုလမ်းပြအတွက်နဲ့ပို့ဆောင်ခွဲကဆောင်မရင်းနဲ့တိဆောက်ပေးနေတယ်လို့ပဲ။ယနေ့ဟတ်တမတ် send her mcf attendor အပေါ်မှာလည်းဒုသခင်ယေရှုခရစ်ကိုတိုင်ထိရောက်ပေးနေတာဖြစ်ပါတယ်ဆိုတော့အကြောင်းအရာကိုရှေးစွာပြောချင်တာဖြစ်ပါတယ်အဲကြောင့်သခင်ယေရှုခရစ်ကတော့အတက်เจ้าတက်เจ้าအထွတ်เจ้าဖြစ်တယ်ဗောနော်ဆိုတော့သခင်ယေရှုခရစ်ကเจ้าဆိုတော့ကျွန်တော်တို့ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကတော့ကြောက်တုံးလေးတွေဗောနော်ဆိုတော့သခင်ယေရှုခရစ်က ယေဘုဟယိမင်းတတ so ဲ့အခါမှာကျွန်တော်တို့ကယေဘုဟယိတွေဖြစ်ခွင့်ရလာဖြစ်တယ်ဒီနေ့ဆိုပါပဲသခင်ယေရှုခရစ်ကဖယားတစ်ခင်ရဲ့တပားဒီတော့တားတော့သခင်ယေရှုခရစ်ဖယားသားဖြစ်တဲ့အခါမှာယနေ့သခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့တွေကဖယားသားဖြစ်ခွင့်ရတယ်လို့ပဲယနေ့သခင်ယေရှုခရစ်ကသူကိုယ်တိုင်ကြောက်ဖြစ်တဲ့အကြောင်းကိုသူပြောတဲ့အခါမှာတင်တဲ့ကျွန်တော်လည်းသခင်ယေရှုခရစ်အားဖြင့်ကြောက်တုံးလေးတွေဖြစ်ခွင့်ရလာဖြစ်ပါတယ်ဟာလေလုယာ ဒါကိုတိဆောက်တဲ့အခါမှာအတုံးတော်ခံခွင့်ရတဲ့ကြောက်တုံးလေးတွေဖြစ်တယ်ဆိုတာကိုရှိုးစွာအနေနဲ့ပြောပြချင်းတာဖြစ်ပါတယ်ခနာကအဖာတော်ရဲ့နှုတ်ပတ်တော်ထဲမှာနံပါတ်1ကြောက်တဲ့ပတ်သက်ပြီးတော့မှယေရှုကဘုသူကိုအရင်ပြောတယ်လဲဆိုရင်ပေတရုကိုအရင်ပြောတာဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့ကြောက်တုံးလေးတွေအဲဒီမှာကြောက်အဲဒီမှာကြောက်နှမျိုးပေါ့နော်တစ်မျိုးပထမတစ်မျိုးကတော့ဒီနေ့တမန်တော်တွေ ဘောနတမန်တော်တွေပေတရုအပါအဝင်တမန်တော်တွေပါနော်ဆိုတော့ဒီညမှာတော့သူပေတရုကိုပြောထားတာဖြစ်တယ်အเจ้าမဟုတ်လို့ဖိယားတခင်ကတခင်ယေရှုခရစ်ကပေတရုကိုသူပြောတဲ့အတိုင်ပဲယနေ့အတင်းတော်စတင်ပေါ်ပေါက်လာချေကိုကျွန်တော်ကြည့်တဲ့အခါမှာလည်းပင်တိကုတ်တင်းနေ့မှာဝိညာဉ်တော်တွန်းလောင်းတဲ့အခါမှာတကယ်ပဲမြောက်များဆော်တော့သူတွေအဲ့ဒီမှာတည့်တေခန်းကြတာဖြစ်တယ်ဒါမင်းအထူးသဖြင့် ပေတရုကသာပြီးတည့်တေခံရတဲ့အဒီနေမှာပဲလူ3000ကျောင်းလေပြီးတော့မှယနေ့ကြောက်တီးဟူတော့တခင်ယေရှုခရစ်တီကြောက်ဟူတော့ပေတရုကိုအတုံးပြုပြီးတော့မှအသင်းတော်ကိုစတင်ပေါ်ပေါက်စေခဲ့တာဖြစ်ပါတယ်။ဟာလေလုယဆိုတော့ပေတရုကဘာလုပ်လဲဆိုတော့တမန်တော်ဖြစ်ပါတယ်။သူကြောင့်မလို့ယနေ့ကနဦးခရိယန်အချိန်မှာဘုရားသခင်ကတမန်တော်လေး ကိုအတုံပြပြီတော့မှအတင်းတော်ကိုစတင်ပြီတော့မှကြီးထွားစေခဲ့တာဖြစ်တဲ့ပြန်နတ်စေခဲ့တာဖြစ်ပါれပေါ့နော်။ဆိုတော့ယနေ့တခင်ယေရှုခရစ်ရဲ့ဂတိတော်ကသို့တမန်တော်တွေရဲ့အတက်တာကိုအတုံပြခဲ့သလိုပဲယနေ့တခင်ယေရှုခရစ်အားဖြင့်ကြောက်ဖြစ်ခွင့်ရတဲ့တင်တဲ့ကျွန်တော်ကိုလည်းဖခင်ကပြန်လဲပြီးတော့မှအတုံပြမှာဖြစ်ပါတယ်။ဒါကြောင့်ယနေ့တင်တဲ့ကျွန်တော်ဒီလေတခင်ယေရှုခရစ်အားဖြင့် จอกตงเลดิဖြစ်ခွင့်ရတာဖြစ်ပါတယ်ဒါနဲ့ยูยูจောက်ตงတော့မဟုတ်ပါဘူးဖခင်တခင်ရဲ့အိမ်တော်ကိုတီဆောက်တဲ့နေရာမှာအတုံးတော်ခံခွင့်ရတဲ့จောက်ตงလေးတွေဖြစ်ပါတယ်ဖြားရှင်နာမတိုင်ပုန်ကြီးပါစေခခင်နာမတိုင်ပုန်ကြီးပါစေဆောကျွန်တော်ចမ်းစာတစ်ချက်အရင်ဖတ်ရအောင်เปดรู overdas ปัทมะศาสောင်းอคันจีนิ အငဲ၆န uh. ဲ့ခုနှစ်ကိုဖတ်ချင်ပါလေတို့တို့နှစ်အညီစံစာလာဒီကရွေးချယ်တော့တိုက်တောက်အမြင့်ကြောင့်မြတ်ကိုဇီးအောင်တောင်ပေါ်မှာ nga ချထား၏တို့ကြောက်ကိုအမီပြုတ်တော့သူဒီရှက်ကြောက်ခြင်းမရှိနိုင်ရာဟုလာသည်တုတ်ဖြစ်၍ယုံကြည်ခြင်းရှိသောတင်တို့နိုင်မှုကဘုံအတည်ရှိ၏ နာမထ <Nou> uhm. de bo. right ောင်တေ so, er ာ်သူတို့ night ကတိုက်ကိုတီလို့တော့သူများဖယ်ထားတော့ကြောက်တီနောက်တပံတိုက်တော့အထုအဖျားတို့ရောက်ပြန်၏ဒါတော့တခင်ယေရှုခရစ်ကိုပြောတာဖြစ်ပါတယ်တခင်ယေရှုခရစ်တွေတိုက်တော့အထုကြောက်ဖြစ်ပါတယ်ဟောနော်ဆိုတော့လူတွေကတိုက်ကိုဆောက်တဲ့အခါမှာမလို့အပူမလို့အပူလို့ထင်ပြီးတော့မှ เผเพထားတဲ့အရာကနောက်ဆုံးတိုက်တောက်အထုပြာมาပြန်ပြီးတော့มาทาရတာဖြစ်ပါတယ်เนาะပြန်ပြီးတော့มาทาရတယ်မလိုအပ်ဘူးဆိုလို့ထင်ပြတော့ဖဲထားတဲ့จောက်ကိုနောက်ဆုံးมาမဖြစ်မနေပြန်ပြီးတော့มาအ동ပြရတာဖြစ်ပါတယ်အဲ့ဒီจောက်ကိုမຕົုံဘူးဆိုရင်အင်တအင်ကဘယ်တော့မှမပြင်းမြောက်ဘူးအင်တအင်ရဲ့ลาปาချင်းကလည်းအဲဘယ်တော့မှပေါ်လာမှာမဟုတ်ပါဘူးจောက်တိုက်တောက်อထုပြာจောက်ဒီရှိမှာပဲအင်တအင်ကအမှန်တကယ်ပြင်းမြောက်ပြီးတော့มา လာပါတာဖြစ်ပါတယ်ဗောဆိုတော့ယနေ့ကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့လူသားတွေရဲ့ဘဝမှာလည်းတခင်ယေရှုခရစ်မပါဘဲနဲ့အသက်ရှင်လို့ရတယ်တခင်ယေရှုခရစ်မလိုအပ်ဘဲနဲ့ကျွန်တော်တို့ရှောက်လန်းလို့ရတယ်လို့ထင်ပြီးတော့မှကျွန်တော်တို့အသက်ရှင်ခဲ့တဲ့အချိန်မှာဘာနဲ့တူတူလဲဆိုတော့ တဲ့တတ်အတုပြာမှာကြောက်မရှိတဲ့အိမ်နဲ့သူတဲ့အခါမှာလာပမှုမရှိဘူးလိုအပ်မှုတွေရှိနေတာကိုတွေ့ရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဘဝမှာကြောက်တီးဟူတော့အာတခင်ယေရှုခရစ်ကြီးကျွန်တော်တို့ရဲ့အတက်တာแท้မှာမရောက်လာတဲ့အခါမှာကျွန်တော်တို့ရဲ့ဘဝကဘယ်တော့မှမပြည့်စုံတာကိုတွေ့ရတယ်။အမြဲတမ်းလိုအပ်ချက်တွေရှိနေတာကိုတွေ့ရတာဖြစ်ပါတယ်။အဲ့ဒီလိုအပ်ချက်ကတကယ်တော့ဘာဖြစ်မလဲဆိုရင်ရွှေမဟုတ်ဘူးငွေမဟုတ်ဘူး ပညာမဟုတ်ဘူးပေါ့နော်။ဒါကြောင့်လဲဆိုတော့တင်ဘူဝအမရွှေလဲရှိနိုင်တယ်၊ငွေလဲရှိနိုင်တယ်၊ပညာလဲရှိနိုင်တယ်။ဒါပေမဲ့မပြည့်စုံ ਵੇਂ နဲ့တင့်ရဘူဝအောင်အမြဲတမ်းလိုအပ်ချက်တွေပဲဆက်လက်ပြီးတော့မှရှိနေမှာဖြစ်ပါတယ်။ဒါနော်အဲ့ဒီလိုအပ်ချက်တွေအားလုံးတွေပေပြောက်သွားပြီးတော့မှလိုအပ်ချက်တွေပြည့်စုံစေနိုင်တဲ့အရာတစ်ခုကတော့ကြောက်တီးဟုတော်သခင်ယေရှုခရစ်အားဖြင့်ပဲဖြစ်ပါတယ်ပေါ့နော်။ဒါကြောင့်မလို့သခင်ယေရှုခရစ်ကြီးကျွန်တော်တို့ရဲ့ဘဝမှာမရှိမဖြစ် တော့တခင်ယေရှုခရစ်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရအတ္တဓာတ်တွေဘယ်အပေါ်မှာဆက်လက်ပြီးတော့မှတိဆောက်ဖို့ဖြစ်တယ်လဲဆိုတော့မရှိမဖြစ်ဒီဖြစ်တဲ့တိုက်တောက်အထုပြဖြစ်တဲ့တခင်ယေရှုခရစ်ရဲ့အပေါ်မှာတိဆောက်ဖို့ဖြစ်ပါတယ်။ဒါကြောင့်တမန်တော်တွေကသူတိုက်တောက်အထုဖြစ်တဲ့တခင်ယေရှုခရစ်ရဲ့အပေါ်မှာဆက်လက်ပြီးတော့မှတိဆောက်ခဲ့ကြတာကိုကျွန်တော်တို့တွေအဲတွေ့ရတာဖြစ်ပါတယ်လို့။ကျမ်းစာတစ်ချက်ပြန်နေဖတ်ရအောင်။ ဧပအော်ဒါဆာအခမ်းကြီးညအငွေ69ကလေးပြီတော့မှ22အစုံ ठी ပေါ့လေအငွေ69ကလေး22အထိဖာရအောင်တူချောင်းတင်တို့ဒီတကြွန်းတနေငံသားမဟုတ်ဧတဲ့လဲမဟုတ်တန်ရှင်သူတို့ဤအမျိုးသားချင်းဖြစ်ကြဤဖျားသိခင်ဤအိမ်တော်သားလည်းဖြစ်ကြဤအဘေတုနီဟူမှုက တမ္မန်တော်မှာဆွေပရောဖက်ညာတီဟုတော်တိုင်းမြတ်ပေါ်၌တင်တို့သည်ထတ်ဆင့်၍တိဆောင်းလက်ရှိကြ၏ထိုတိုက်တောက်အထွတ်ကြောက်ကားယေရှုခရစ်ဖြစ်သည့်ထိုကြောင့်နှင့်တတဲ့လုံးသည်ဆစ်ဆတ်၍ကြီးပွားသည်ဖြင့်သခင်ဖျားအဖို့အလု nga တန်ရှင်သောဗိမ္မာန်တော်ဖြစ်၏ထိုဗိမ္မာန်တော်၌လည်းဖျားသခင်သည်ဝိညာဉ်တော်အားဖြင့်ချိန်ဝတ်တော်မူခြင်းအလု nga တန်တော်ဒီငါတို့နဲ့အတူတီဆောက်ရရှိကြ၏တမန်တော်တွေကအတိုက်ကိုတီဆောက်တဲ့အခါမှာဘုဒ္ဓကိုအမိပြုပြီးတော့မှတီဆောက်တယ်လေဆိုတော့ထိုတိုက်တော့အမြင့်ကျောက်ကယေရှုခရစ်ဖြစ်တယ်တေထိုကျောက်နဲ့တတဲ့လုံးနဲ့ဆက်ဆက်ရကြီးပွားတဲ့ဖြင့်ဟာထိုကျောက်ဆိုတဲ့သင်ယေရှုခရစ်ရဲ့အပေါမှာတမန်တော်တွေက တီဆောက်ခဲ့ကြတယ်နော်တည်ဆောက်ခဲ့ကြရင်လည်း listen ကန်တည်ဆောက်ခဲ့ရင်လည်းယနေ့ကျွန်တော်တို့ကလည်းတမန်တော်လေးတည်ဆောက်ခဲ့တဲ့အရာမှသတ်တူသတ်မြ싱ကဲလက်တွဲရင်လက်တွဲ싱ကဲတည်ဆောက်ခဲ့တဲ့အပေါမှာယနေ့ခေတ်ကျွန်တော်တို့တွေပြန်လည်ပြီးတော့မှသတ်ဆင်းပြီးတော့မှတည်ဆောက်ရတဲ့အခွင့်ကိုရရှိတယ်ဆိုတဲ့အကြောင်းကိုဒီညမှာတွေ့ရတာဖြစ်ပါတယ်ဒီနေ့အ திக ဝင်းကချင်နံကတော့အခန်းချင်းနည်းအငွေ၂၀အပိုင်းလေးတစ်ချပ်ဖြစ်ပါတယ်၂၀ကို တံပတ်ချင်တဲ့ထိုပေမံတော်၌လည်းဖျားသခင်ဒီဝိညာဉ်တော်အားဖြင့်ချိန်ဝှတ်တော်မူခြင်းအလို့ငှာတင်တို့ဒီငါတို့နှင့်အတူတိဆောက်လျက်ရှိကြ၏တဲ့တင်တို့ဒီငါတို့နှင့်အတူတိဆောက်လျက်ရှိကြ၏ဆိုပြီးတော့မှတမန်တော်ရှင်ပေါလုကအဖက်အတင်းတော်ကိုအဝေင့နေတာဖြစ်တယ်ပြောနေတာဖြစ်ပါတယ်တည့်တည့်ခံနေတာဖြစ်ပါတယ်ဒါကြောင့်တမန်တော်လေအာလုံက တိုင်တော်အထွတ်ကြောက်တီဟူတော့ခရစ်တော်ရဲ့အပေါ်မှာတိဆောက်နေတာဖြစ်ပါတယ်ဆိုတော့တမန်တော်လေးနဲ့အတူဘက်သူလေးကပြန်ပြီးတိဆောက်တယ်လဲဆိုတော့အေဖဲမြို့အတင်းတော်မှာရှိတဲ့ယုံကြည်သူလေးဘာလဲကြောက်သုံးကလေးတွေဖြစ်တဲ့ယုံကြည်သူတွေကပြန်လှည့်ပြီးတော့မှအတူတမန်တော်လေးနဲ့အတူတိဆောက်တယ်လို့ပေါ်ပြထားတာဖြစ်ပါတယ် သူတ so, so, well, well. ိ online, yourself, ု့အားလုံးကဘုဒ္ဓပေါမအမိပြုတယ်လဲဆိုရင်တခင်ယေရှုခရစ်ပေါမအမိပြုပြီတော့မှသက်စိမေတိဆောက်ကြတာဖြစ်တယ်။ဒီနေ့အားဖြစ်ပြောရရင်တော့အားလုံးကတခင်ယေရှုခရစ်ကသူတို့ကိုရွေးကောက်ပြီးတော့မှသူတို့ရဲ့အတ္တတာကိုအုံပြုပြီးတော့မှအဒီခိအဒီအခါမှာအသင်းတော်ကြီးယဉ်ကျကြီးထွားလာဖို့တူပွားလာဖို့យ៉ាងအတွက်တခင်ယေရှုခရစ်ကအုံပြုခဲ့တယ်ဆိုတော့ကိုကျွန်တော်တို့တွေအတွေ့ရတာဖြစ်ပါတယ်ပေါ့เนาะဒါကြောင့်ယနေ့ဒီအချိန်မှာတော့ ဒါနဲ့ကျွန်တော်ရဲ့အသက်တာဒီတခင်ယေရှုခရစ်ရဲ့အင်္ဒော်ကိုတီဆောက်တဲ့အခါမှာအင်္ဒေအင်ကိုတီဆောက်တဲ့အခါမှာအထုံးတော်ခံကြောက်တုံးလေးတွေကျွန်တော်တို့တွေဖြစ်နေပါပြီဟာလေလုယာဒီနေ့ကျွန်တော်တို့တွေဒီကြောက်တုံးလေးတွေဖြစ်ပါတယ်အဲ့ဒီကြောက်တုံးလေးတွေကိုတခင်ယေရှုခရစ်ကယူပြီးတော့မှလပတဲ့သူ့ရဲ့အင်္ဒော်ကိုတီဆောက်ဖို့ရံအတွက်တခင်ယေရှုခရစ်ကအထုံးပြုมาဖြစ်ပါတယ် အာမင်အာမင်သူရဲ့အတုံးပြွချင်းကိုကျွန်တော်တို့တွေခံယူဖို့ရန်အတွက်အမြဲတမ်းအစင်တင့်ရှိနေပြီးတော့မှတခင်ယေရှုခရစ်ရဲ့အသင်းတော်တည်ဖို့တော့အိမ်တော်ကိုတည်ဆောက်မဲ့နေရာမှာကျွန်တော်တို့တွေအသင့်တည်ရှိနေဖို့ရန်အတွက်အထူးဝင်ငှအသင့်ဖြစ်ပါတယ်။ဒါကြောင့်ယနေ့အသင်းတော်တည်ဆောက်တဲ့အခါမှာအတုံးတော်ခံ ကျောင်းတုံးလေးတွေဖြစ်ကြတဲ့အတင်းတော်မှာအမှုတော်ဆောင်စက္ကန့်နေကြတဲ့နံပါတ်၁အနေနဲ့တော့တင်ဦးဆရာပေါ့လေနော်စက္ကန့်နေတဲ့တင်ဦးဆရာပြင်အတူတကွာလက်တွဲတဲ့ကော်မတီ member တွေပြင်ရင်အတူတကွာပန်ပူရင်နဲ့အတူတကွာတည်ဆောက်နေကြတဲ့အတင်းတို့အတင်းသားတွေကျွန်တော်တို့တွေအရောက်ချင်းစီတိုင်းကဘယ်သူတွေလဲဆိုတော့သခင်ယေရှုခရစ်ကရွေးချယ်ရွေးကောက်ခံထားတဲ့အိမ်တော်အတွက်အတုံးခံတဲ့ညမှာ တိဆောက်ဖို့ရံတဲ့ရွေးချယ်ထားတဲ့ကြောက်တုံးလေးတွေဖြစ်ပါတယ်။ဟာလေလုယာလာပါတဲ့ကြောက်တုံးလေးတွေနည်းလာပါတဲ့အိမ်တော်ကိုတိဆောက်ဖို့ရံအတွက်ဖျားရခင်တိတင်တို့ကိုအသွုံပြမှာဖြစ်ပါတယ်။တင်တို့ကိုရွေးကောက်ထားတာဖြစ်ပါတယ်။တင်တို့ကအသွုံပြပြီးတော့မှဂျီမာတဲ့အိမ်တော်ကိုတိဆောက်ဖို့ရံအတွက်ဖျားရှင်ကတင်တို့ကိုရွေးကောက်ထားတယ်ဆိုတဲ့အကြောင်းကိုအထူးပဲပြောချက်ပါတယ်လို့။ဒါတိကြောက်တုံးကြတော့ကြောက်တုံးတွေလို့ ကျွန်တော်တို့ေဖို့ပြတာဖြစ်တယ်ပီတူရိုနဲ့ဤကြောက်ဟောနကြောက်เนี่ยအိမ်ကိုဆောက်တဲ့အခါမှာတော့ကြောက်တော့အမျိုးမျိုးရှိတာပေါ့လေနောက်အခုချိန်မှာကျွန်တော်တို့ကြည့်မယ်ဆိုရင်ဟိုအုတ်ရိုက်တဲ့ကြောက်ဟောနကျွန်တော်မြန်မာပြည်မှာဆိုရင်ဒီပြုံးတဲ့ရိုက်ပြီးတော့မှလုပ်တဲ့ ဒီပြုံអုတ်ဆိုတာရှိတယ်មានអုတ်នេះខអုတ်ဆိုတာလဲရှိတယ်ប៉ុន្តែជួក៏រមាញណេះល outer មីអုတ်ဆိုတာလဲရှိတယ်អក្គូဒီមកဖះရှင်កតាខេយេស៊ូគ្រីស្ទកអျောដែរអាយាកអုတ်ល outer អျောថាដែរមិនហូបចောက်ល outer អျောថាដែរភេទហាឡេលូយ៉ាចောက်ល outer អျောថាដែរភេទបាទចាំអីចောက်គូတော့អេងតែអីមកទីសពហុយយ៉ាងដែរတော့ហូបုံတော့ទွင်းយាដល់ប៉លីเนาะតែគេចောက်តុងគយពីទៅមកអីចောက်តុងគអីមក အဲအနေအံက th ိုစင် गे တိဆောက်ဖို့ရအောင်အတွက်၄တောင်းပုံလို့ရဆိုရင်၄တောင်းပုံသွင်းမယ်ဖြစ်တယ်။ဘာလဲတောင်းချုံပုံဆန်းလို့ရဆိုတောင်းချုံပုံဆန်းသွင်းมาဖြစ်တယ်။ဒါကြောင့်မို့ဘယ်ဒီကြောက်တုံးကိုဘယ်နေရာမှာအိမ်ရဲ့ဘယ်နေရာမှာသားသားမလဲလို့တိဆောက်မဲ့သူကစဉ်းစားတဲ့အတိုင်းပဲအဲ့ဒီကြောက်တုံးကိုသူကပုံသွင်းပြီးတော့မှအိမ်ရဲ့ အဲသားတဲ့နေရာမှာသူကထားလိုက်တဲ့အခါမှာအဲ့ဒီအိမ်ရဲ့လာပါမှုကိုဖြစ်ပေါ်စေတာဖြစ်ပါတယ်ဘွဲ့နော်ဆိုတော့ဒါကြောင့်မဟုတ်လို့ယင်းနေ့ကျွန်တော်တို့တွေဟာကြောက်တုံးလေးတွေဖြစ်တဲ့အခါမှာအိမ်တိုင်အိမ်ကိုတီဆောက်တဲ့ကြောက်တုံးလေးတွေဖြစ်တဲ့အခါမှာတော့ပုံတွင်းမဲ့သူကဘာတူလဲဆိုတော့သခင်ယေရှုခရစ်ဖြစ်ပါတယ်ဆိုတော့အိမ်တိုင်ရဲ့မတူညီတဲ့နေရာမှာထားဖို့យ៉ាងအတွက်ကြောက်စိခဲတွေကိုပုံတွင်းတဲ့အခါ ပုံတွင်တဲ့အတိုင်းပဲတင်းတဲ့ကျွန်တော်ကိုလည်းမတူညီတဲ့နေရာမှာအိမ်ရက်မတူညီတဲ့နေရာမှာလိုအပ်တဲ့နေရာပုံမှာမူတည်ပြီးတော့မှပုံတွင်ပြီးတော့မှအိမ်ကိုတိဆောက်မှာဖြစ်တဲ့အကြောင်းもဖရာသခင်ရဲ့နိုင်ငံတော်အတွက်ဖရာသခင်ရဲ့အိမ်တော်အတွက်အတိဆောက်ခံဖို့ရန်အတွက်ကျွန်တော်တို့ဒီဒီကိုဖရာသခင်ကအတုံးပြုတဲ့အခါမှာတော့ဒီထွင်ရတဲ့အရာလေးတွေတော့ရှိမှာဖြစ်ပါတယ်ပေါ့နော်အဲ့လိုထွင်ရတဲ့အရာဒါအဲ့ဒီထွင်လိုက်တဲ့အရာကဘာအတွက်လဲဆိုတော့လပ်ပါတဲ့ နဲ့အင်ပေါပပူဖူရံတယ်ဖြစ်ပါတယ်။ဟာလေလုယ။ဆိုရ so, င်ဒီနေ့အတင်း net ကျွန်တော်ရဲ့ဘဝမှာ credible ကိုယုံကြည်လက်ခံပြီးတော့မှဖခင်ရခင်ရဲ့အလိုတော်ကိုဝင်ခံပြီးတော့မှဖခင်သားရှိတဲ့အတင်းတော်အပေါ်မှာကျွန်တော်တို့တွေစက္ကပ်အနန္တယင်း net အသက်ရှင်ယင်း net ပါဝင်တဲ့အခါမှာဖခင်က တဲ့နဲ့ကျွန်တော်ကိုကြောက်တုံးတုံးကိုပုံနှင်းတလို့ပဲပုံနှင်းတဲ့အခါမှာတော့ကျွန်တော်ရဲ့အတက်တာမှာတစ်ခါတလေမှာနာကျင်ရတဲ့အခြေအနေတွေရှိမယ်တစ်ခါတလေမှာမောပန်းရတဲ့အခြေအနေတွေရှိမယ်တစ်ခါတလေမှာချေစွတ်ချင်းမွားရတဲ့အခြေအနေတွေရှိမယ်တစ်ခါတလေမှာညည်းတာဆရာစစ်ခန်းစားချက်လေးတွေရှိမှာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးအတွေ့အကြုံတွေအားလုံးကကျွန်တော်ရဲ့ဘဝပြည့်စည်ဖို့စုံရှုံဖို့အတွေ့တွေ့ကြုံတဲ့အရာတွေမဟုတ်ပဲね လာပါတဲ့ဘုရားသခင်ရဲ့အင်တော်တိဆောက်ဖို့ရန်အတွက်ဘုရားသခင်ကတွေ့ကြုံစီတဲ့အရာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုပြောပြချင်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့တင်အောင်ဆရာနဲ့အတူအမှုတော်ဆောင်ဆက်ကတ်အနန္နေတဲ့ဒါရမကြီးတွေ ਈ 15နှစ်တာကာလအတွင်းမှာဟောနော်ဘုရားသခင်က၆၃လေးတွေအများကြီးကိုအအသုံးပြခဲ့တယ်ဗောနော်ဒါတခြားမပြောဘဲနဲ့ကျွန်တော်တို့အခုဟာသမစ်ရဲ့15နှစ် ကြည့်တော့ချင်းမချင်းအစစင်ဖြစ်တဲ့အတဲကြောင့်မို့ဒီ15နှစ်ကာလကိုကျွန်တော်ဆင်ခြင်အောင်မိကြိလိုက်တဲ့အခါမှာဟိုဖျားရှင်ကအတုံဖြူခဲ့တဲ့ကြောက်တုံးလေးတွေအများကြီးရှိတယ်ဟုတ်နော်အများကြီးထဲမှာဟိုကျွန်တော်လည်းတယောက်အပေါဝင်ပေါ့နော်ကျွန်တော်ကတော့ US ကိုရောက်သွားတဲ့ကြောက်တုံးလေးတွေတုံးဖြစ်သွားတာဖြစ်ပါတယ်ထူရင်းသူဆိုပဲနိုင်ငံအတီးတီးမှာအာရောက်သွားတဲ့ကြောက်တုံးလေးတွေအများကြီးရှိတာဖြစ်ပါတယ် ဒီအချိန်မှာဘုရားခင်က하드မတ်စင်တာမှာရှိနေတဲ့သူတွေအပေါ်မှာလည်းဘုရားရှင်ကပြန်လှည့်ပြီးတော့မှအ동ပြုနေတာဖြစ်ပါတယ်။ဒါကြောင့်ကြောက်တုံးလေးတွေအများကြီးကိုဘုရားရှင်ကသူ့ရဲ့အိမ်တော်အတွက်အ동ပြုတာဖြစ်ပါတယ်။အဲဒီ15မိနစ်တာကာလအတွင်းမှာအ동တော်ခံခဲ့ကြတဲ့ဘုရားရှင်ခြေတဲ့ဒါသမီးတွေဟိုကျွန်တော်တို့မမေ့ဖို့ရတဲ့အတွေ့အကြုံကကျွန်တော်တို့ဒီ ခရယာခင်ရဲ့လပတဲ့အိမ်တော်အတွက်အတုံးတော်ခံတဲ့ကြောက်တုံးလေးတွေဖြစ်ပါတယ်ဆိုတာကိုမမေ့ပါနဲ့လို့အထူးပဲဝင်းကချင်တဲ့အထူးပဲအဲအားပေးချင်တယ်ဗောနော်ကြောင့်လပတဲ့အိမ်ဖြစ်လာဖို့ရန်တဲ့လပတဲ့ကြောက်တုံးလေးတွေလိုတာဖြစ်ပါတယ်ဆိုတော့လပတဲ့ကြောက်တုံးလေးတွေဖြစ်ဖို့ရန်အတွက်တော့အိမ်ကိုတိဆောက်တဲ့ အရှင်ပြည့်တဲ့ဖရာဒခင်တခင်ရေယေရှုခရစ်ကကျွန်တော်တို့ရဲ့အတက်တာတွေလပဖို့ရန်အတွက်ထွန်းတဲ့အချိန်တွေအများကြီးရှိမှဖြစ်ပါတယ်။အတိတ်ခါမှာကျွန်တော်တို့အနေနဲ့나ကျင်စရာတွေဝမ်းနေစရာတွေမတင်မှတ်တဲ့အရာတွေကြုံတွေ့ရတဲ့အခါမှာတစ်ခါတစ်လေမှာကျွန်တော်တို့အာစိတ်သက်သာတဲ့အရာတွေလည်းရှစ်ကောင်းရှစ်နိုင်မှဖြစ်ပါတယ်။ဖြတ်တန်းခဲ့တဲ့ဒီနိက္ကာလာအတော်တွင်းမှလေကျွန်တော်တို့ကြည့်တဲ့အခါမောပန်းတဲ့အချိန်အဲပင်ပန်းတဲ့အချိန် ဒါနအထူးသဖြင့်ကျွန်တော်တို့မလေးရှားမှာကျွန်တော်တို့နေထိုင်ဖြတ်တန်းလာရတဲ့အခါမှာအလုံးပဲမိမိရဲ့အလို့တွေကိုလှူဆောင်ရင်းတဲ့အတတ်နိုင်တမယအဖျားရှင်ရဲ့အတုံးတော်ကိုခံဖို့စက္ကန့်အနှံကြာတဲ့အခါမှာအင်မတန်မှပင်ပန်းကြတာကိုအဲတွေ့ရတွေ့ရတာဖြစ်ပါတယ်အခုအချိန်မှာလည်းအင်မတန်မှပင်ပန်းကြတယ်လို့ကျွန်တော်အဲယုံကြည်တာဖြစ်ပါတယ်ဗောနောအခုအချိန်ဆိုရင်တော့ပိုပြီးတော့မပွားလေခန္ဓာရောစိတ်ရောအဲပင်ပန်းကြမှာဖြစ်ပါတယ်ဗောနော Covid-19 ကြောင့်も အမမီရာသဝေနေရအတွက်လှုပ်ဆောင်ရမဲ့လုံကန်းဆောင်တာတွေတချို့တော့သူတွေအလုတ်နှားရတဲ့သူတွေရှိမယ်ဝင်ွေမရှိပဲနဲ့စိတ်ကန်းစားရတဲ့သူတွေလည်းရှိမယ်ဒါမနဲ့ဘလို့မျိုးအခြေအနေမျိုးမှာပဲကြုံနေဖြစ်စေဘုရားရှင်ရဲ့အိမ်တော်တိဆောက်တဲ့နေရာအတွက်အမြဲတမ်းနေလုံးတာအစင်တဲ့ရှိနေပါလို့ပြောနော်ဒီလိုလိုဆယ်ကြုံတွေ့နေရတဲ့အရာတွေအတွက်ကျွန်တော်တို့ရဲ့နေလုံးတာအထက်မှာ မတူညီတဲ့ခံစားချက်လေးရှိနေမှာမှန်ပါတယ်ဒီအချိန်မှာဘာကြောင့်ဤကဲ့သို့ဖြစ်တယ်လဲဆိုတော့ကျွန်တော်တို့နားမလည်နိုင်ပေမဲ့မသိပေမဲ့တေချာတာတခုကိုပြောပြချင်တာကတော့ကြုံတွေ့တဲ့အရာအားလုံးဒီဖိယားတစ်ခင်ကိုချစ်တဲ့သူတွေအတွက်ပြင်ဆင်ထားတဲ့အကျိုးကျေးဇူးအတွက်ပံ့ပိုးတဲ့အရာတွေပဲဖြစ်တယ်ဆိုတော့အဲရောမအခမ်းကြီးအဲရှစ်အငယ်နေဆက်ရှိမှာဖော်ပြထားတဲ့အတိုင်းပဲယင်းကဖိယားတစ်ခင်ကိုချစ်လက် အတော့တော်ခံဖိ like bueno, ု့ရတဲ့ဆကအနန်နေရင်နဲ့ခန္ဓာကိုယ်ပြင်ပန်းကြရဲစိတ်ပင်ပန်းကြရဲပေါ့နော်မိမိရဲ့အနာကရွယ်ချက်အတွက်တစ်ခါတလေမှအချိန်နည်းနည်းကြောင့်မျောလင်းချက်နဲ့ဒီကိုခံစားနေရတဲ့ဆိုတော့အိခံစားချက်တဲ့အလုံးအလုံးအလုံးကဘာအသက်ဖြစ်မလဲဆိုရင်ဖျားရှင်ရဲ့အိမ်တော်တိဆောက်ဖို့ရတဲ့လပတဲ့ကြောက်၃၄တွေ ဖြစ်ဖို့ရံအတွက်တွေ့ကြုံစေတဲ့ခဏတွေ့ကြုံရတဲ့အရာဖြစ်တယ်လို့ပဲယုံကြည်ပါ။ဟာလေလုယားဟာလေလုယားကြာခေတ်မှာတာရွတ်တာရွတ်၁၀မိနစ်ဆင်းလပတဲ့ဘုရားခင်ရဲ့အိမ်တော်ဒီတင်တော်အပြင်ဘုရားခင်ကအဲတိဆောက်มาဖြစ်တယ်ဆိုတဲ့အကြောင်းကိုတကယ်ပဲပြောပြချင်တာဖြစ်ပါတယ်။အဲကြောင့်ဒီလပတဲ့အိမ်တော်ကိုတိဆောက်ပြီးစီသွားတဲ့အခါမှာဟောနော်ဆိုတော့တမဟောင်းဂျမ်းမရှောလမုန်ရဲ့အိမ်တော်ကိုတိဆောက် पीसी తో ရတဲ့အခါမှာတခြားတိုင်းနိုင်ငံကဘုရင်တွေဘုရင်မတွေမူးမတ်တွေလာပြီးတော့မှကြိတဲ့အခါမှာသူတို့ဘာပြောကြတယ်လဲဆိုရင်ဘုရင်ကြီးရဲ့အိမ်တော်အចောင်းကိုသူတို့ကြားတဲ့အခါမှာတအားပဲဘယ်လိုပြောမလဲအောင်းအောဆီကကောင်းတာပေါ့နော်အောင်းအောဆီကကောင်းနေတယ်ဒါပေမဲ့သူတို့တကယ်ပဲရောက်လာပြီးကြိတဲ့အခါမှာသူတို့ကြားတာတက်တာွင့်လာပနေတယ်သူတို့ကြားတာတက်ွင့်အောင်းအောဆီက ကောင်းလောက်နေတယ်ဆိုတာကိုမြင်သွားပြီးတော့မှတကယ်ပဲချီကျူကြတယ်ဆိုတာကိုကျွန်တော်တို့တွေအေဘယင်ကြီးရှောလမုံတိဆောက်တဲ့ပြိမှန်တော်ကြီးကိုကြည့်ပြီးတော့မှချီကျူတဲ့သူတွေရဲ့အចောင်းကိုကျွန်တော်တို့စမ်းစာမှာကျွန်တော်တို့တွေတွေ့ရတာဖြစ်ပါတယ်ဆိုတော့ဒီနေ့တင်တဲ့ကျွန်တော်ရဲ့အတ္တာအခုဟာဒမတ်အတင်းတော်မှာစက္ကအနန္နေတဲ့ဒီရှိနေတဲ့ယုံကြည်သူမိဘညီကုံတော်များအတင်းတွေ့တင်သားများအမှုတော်ဆောင်များတင်ဟုတ်ဆရာများအရောက်ချင်းစီတိုင်းရဲ့အတ္တာနဲ့ ရှမ်းလမ် sure းန uh ေတဲ့အမှုအရာတင့်အရာကိုကြားတဲ့အခါမှာကြားတဲ့သူတွေကအစ်မတန်မှာဝမ်းမြောက်ပျော်ရွှင်ကြတာဖြစ်ပါတယ်အစ်မတန်မှာလပတဲ့အိမ်တော်အเจ้าကိုကြားရတယ်လို့ပဲတင်တို့ရဲ့အเจ้าကိုကြားရတာဖြစ်ပါတယ်တကယ်ပဲကြားရတဲ့သူတွေဒီတကယ်ပဲအနာကိုရောက်လာတဲ့အခါမှာတာွေ့တာွေ့လပတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီနေ့အဖြစ်ပြောရင်တော့ သာ၍လာပါတယ်ဘုရားရှင်အိမ်တော်နဲ့အတူဘုရားရှင်ရဲ့ပုံတော်ကိုမြင်တွေ့ခံစားရမြဲ့အသိန်းတော်အိမ်တော်အဖြစ်ဘုရားရှင်ကရင်းနေတင်တော်ကိုအသုံးပြုပြီးတော့မှဆက်လက်ပြီးတော့မှတိဆောက်သွားအောင်မယ်ဆိုတဲ့အကြောင်းကိုအထူးပဲဝင်ကအကျဉ်းတာဖြစ်ပါတယ်ပေါ့ဒါကြောင့်မလို့ဘလောက်ပဲပြင်ပနေဖြစ်စေဘလိုမျိုးပဲခံစားနေဖြစ်စေစိတ်သက်မသာပဲနဲ့အားမလျှော့ပဲနဲ့မိမိဒီဘုရားရဲ့ 1.2တွတိဆောက်ခံဖို့ရန်အတွက်အတုံးတော်ခံတံဖိုးရှိတဲ့ကြောက်တုံးလေးဖြစ်ပါတယ်ဆိုတော့ကိုနှလုံးတွင်ပြီးတော့မှအသက်တာကိုဆက်လက်ပြီးတော့မှဆက္ကအနံပါလို့အထူးပဲခွန်အောင်ပြေးချင်တာဖြစ်ပါတယ်။ပြည်ထခင်ဒီလွန်ခဲ့တဲ့15မိနစ်တာကာလမှနီလန်ပောင်မျိုးစုံဖြင့်ဒီစစ်မီတစင်ပို့ဆောင်ခဲ့တဲ့အတိုင်ပဲအခု16မိနစ်ဆိုတဲ့ကာလဖက်မှာလဲပြည်ထခင်ဒီ15မိနစ်အတော်တွင်းမှတွေ့ကြုံခဲ့ရတဲ့အတွေ့အကြုံပြုခဲ့တဲ့အမှုအရာတဲ့ တာရွေဂျီမာတဲ့အမှုတွေကိုတင်တို့အဖျင်ပြုပြီးတော့မှမြောက်များစွာတော့လူတွေဒီဖရာရခင်ရဲ့မေတ္တာတော့ဂယုနာတော့ဘုံတော်ကိုမြင်တွေ့ခံစားရတဲ့အခွင့်ကောင်းခြင်းမင်လာကိုတင်တို့အဖျင်ခံစားရမှာဖြစ်ပါတယ်တင်တို့ကိုဖရာရှင်ကအံ့ဖွယ်အတုံပြုမှာဖြစ်ပါတယ်ပေါ့ဒါကြောင့်မလို့ဤနုတ်ဘတ်တို့အဖျင်ရနေတဲ့အတင်းတော့အပေါ်မှာမေတ္တာစုတဲ့အပေါ်မှာ အားလုံးပုံမှာဖြာရှင်အထူးအထူးပဲကောင်းချီးပေးပါစေလို့ဒီများလောဝေငှချင်တာဖြစ်ပါတယ်ဆိုတော့ခဏလေးကျွန်တော်တို့ note pad တော့အတွက်ပြန်လေးပြတော့မှာအဲဆူတောင်းစက္ကန့်အနံရေနဲ့ကျွန်တော်တို့ရဲ့အတ္တအတွက်စက္ကန့်အနံရအောင်အဖဖရာကိုယ့်ရဲ့နာမတော့ကိုချီးမွမ်းပါတယ်ကိုယ့်ရဲ့နာမတော့ကိုကောင်းချီးပေးပါတယ်ယနေ့하르မတ်စ်အတင်းတော်ကို59မိနစ်တိုင်ပို့ဆောင်ပြီးလောကြောင့်ခြေစုတင်ပါတယ်ယနေ့ကျားလာတဲ့ note pad တော့နဲ့အညီယနေ့ယီ하르မတ်စ်အတင်းတော်အင်တော်ကိုတိဆောက် တက္ကမကိုလိုရှင်အတုံးပြတဲ့ကြောက်တုံးလေးတွေမြောက်များစွာရှိတာဖြစ်ပါတယ်။ဤသားမီးတွေအရောက်ချင်းစီတိုင်းရဲ့အတက်တာကိုဤနှုတ်ဘတ်တော်အဖြစ်ကောင်းချီးမင်္ဂလာဖြစ်စေ let တို့ရဲ့နှလုံးသားကိုအ widetilde တဖန်လန်းဆန်းစေ let ကိုလိုရဲ့အတုံးတော်ခံအဖြစ်ဆက်လက်ပြီးတော့မှရှောက်လန်းတော်တဲ့အခါမှာအ widetilde တတော်အာရင်ခွန်အဖြစ်ရှောက်လန်းတော်လာနိုင်တော်ခွန်အားကိုဖြစ်စေတော်မူပါအဖဖေ။ယနေ့စက္ကအနန္တကြတဲ့တိုင်းမင်းကြီးရဲ့အရောက်ချင်းဆန်ကိုလိုရှင်တခင်ယေရှုနာမတော်မြတ်၌ကောင်းချီးပေးပါတယ်။တို့နဲ့အတူတို့ရဲ့မိသားစု ဝိနေတို့ရဲ့ဆွေမျိုးအတိုင်းပိုင်းများတို့ကိုလည်းတခင်ယေရှုနာမတော်မြတ်၌ကောင်းချီးပေးပါれ။ဤနှုတ်ကပတ်တော်နှင့်အညီကိုရိုရဲ့အတုံးတော်ခံအဖြစ်အနာကမှာဆက်လက်ပြီးတော့မှရှောက်လန်းတော်လာနိုင်ပါမည်အကြောင်းအရောက်ချင်းစီတိုင်းကိုလည်းကိုရိုရှင်တခင်ယေရှုနာမတော်မြတ်၌ကောင်းချီးပေးပါれ။အရောက်ချင်းစီတိုင်းကိုအရင်ကထက်တာ၍တာ၍ကိုရိုရဲ့အလိုတော်နဲ့အညီဆက်လက်ပြီးတော့မှ အထုံပြုံးမယ်ဖြစ်တဲ့အကြောင်းခြေဆုတင်ပါတယ်။လပတော်ကိုယ်ရဲ့အိမ်တော်ကိုတီဆောက်တဲ့နေရာမှာဆက်လက်ပြီးတော့မှအထုံပြည့်လက်ဘုံတော်ထင်ရှားစေပါမည်အကြောင်းရွေးကောက်ထားပြီးဖြစ်လို့လေကိုယ်ရဲ့နာမတော်ကိုအထူးပဲခြိမှန်းပါရယ်။ဒီနောက်ဘက်တော်အတွက်နဲ့အတူဒီသားသမီးများအရောက်ချင်းစီတိုင်းအတွက်သုတောင်းဆက်ကအနန္တေအခါမှာသားသမီးတို့အရောက်ချင်းစီတိုင်းကိုအပြည့်ငေးရမအကြွတ်တော်မှုတော့ကယ်တင်ပိုင်ရှင်သခင်ယေရှုနာမတော်မြတ်၌ပြန်လဲပြီးတော့မှအသက်တာအတွက်သုတောင်းဆက်ကအနန္တကြပါရယ်။ဖာဖျာ။ Amen အလုံးပေါင်းပါဖျက်ရှင်အထူးအထူးကြောင့်ကြည့်ပေးပါစေအလုံးပေါင်းအထူးပဲခြေဆုတင်ပါလေ Complex OR